ကောင်းမောစတဲ့ပေါပေါချာတာတန်တီစီတေးတန်လာအမေဆံမြန်နဲ့နန်းဆောင်ကိုရှိတဲ့ကြမယ်ပေးမမစင်တန်စတော့တဲ့ကောင်းလာတိုက်အိတ်တလုံးနဲ့မလဲပါဘူးရွှေမြူးမဲနဲ့ကံရတော့စာနေချာနဲ့ဝမ်းမီဆို ကူရတော်ရလောကစီစီနဲ့နှပြင်းနဲ့မလဲဘူးအမေကောင်းငင်းစလတ်စပေါ်နဲ့တောင်းရဲ့နှပြင်းနဲ့အော်ဒရာစင်အတိတ်နာကနေပြစ်စပါမတို့အင်္ဂါမခွဲကြည့်ပြင်းပြမတမ်းညာနဲ့ရစီရဲ့တာရီလိုကောင်းချီရောပါပဲစင်စင်ရဲ့ဘူး ကောင်းလို့မလာကြည့်တော့တငယ်ချင်းမဟာကောနာပေါ်လေတာဆူလာကောနာနောက်အငယ်ကောင်းအတူတူချင်းနဲ့စားရတော့ရဲ့နွားကောင်အမေရဲ့တာရောမမဟာအနာအကုန်နမဲဆူလာအနာတနုံနမဲ ကတော့တော့မွေးအောင်နော်နဲ့အမေအားရတဲ့ဒီမလေးကနေတိုင်ပြအပါကစေတဆုံးဖွာမောင်ရလာရဲ့အောက်ကတိတ်စိန်ညမေပါအမေရဲ့တရားနာလူကတော့တော့ဒီတဲ့ရှိလဲတော်တော်များဆုံးရလေ ကူရတာရဲ့လောကစီစီဘလောက်ကြာကြာမြင်လဲလူဟာလောဘတရားနဲ့ငယ်လာသွားတဲ့ဒုက္ခရဲ့ကောင်းများအတိတ်အနာကနဲ့ပြည့်စုံတာတင်းနေရောက်ရဲ့ကြောင့်ပြင်းပြမတမ်းညာနဲ့ရစီရဲ့တော်ရီလိုမကုန်ရှုလိုက်ကလား စင်စင်ရဲ့ဘူးရဲ့တော့အဲတကောင်းလို့မလာကြည့်တော့တငယ်ချင်း စေတဆုံးပွားမောင်ရလာရဲ့အောက်ကတည်းတဆင်းညရေမှာအမေရဲ့တရားသာနာဒီမှာဘယ်လောက်ထိတိတ်ရှင်လဲဘယ်လောက်များဆုံးရနိုင်လဲအခုရတာရဲ့လောကစီစဉ်ဘယ်လောက်ကြာကြာမြင်လဲလူဟာလောဘတရားနဲ့ငယ်လာသွားတဲ့ဒုက္ခရဲ့ကောင်းများ တဲ့နာကနဲ့ပြစ်စုံပါမတဲ့ရောက်ရဲ့ကြောင့်ပြင်းရမတမ်းရလဲရစီရဲ့တော်ရီလိုမကောင်းရှုံးလိုက်ကလားစိတ်မစင်ရဲ့ဘူးနဲ့တို့အိမ်တကောလာမဲလာကြည့်တော့အမေကောင်းမျိုးစလဲစပေါ်တော့တောင်းရင်လက်ပေးတဲ့ ကနေပြစ်ဆုံးပါမတို့အိမ်နာမခွဲချေပြင်းပြမတမ်းရနေရစီတော်ရီလုံးကောင်းချီရပါဘေးစိတ်မစင်းရဲ့ဘူးနေတို့အိမ်တကောင်းလောင်းမလာကြည့်တော့တငယ်ချင်းစိတ်မစင်းရဲ့ဘူးနေတို့အိမ်တကောင်းလောင်းမလာကြည့်တော့တငယ်ချင်း